မဖြစ်ပါလေဒီနေ့အစီအစဉ်ကတော့ဗာလဲဆိုတော့အညာနယ်ဆက်မှာရှိရဲ့အိန္ဒိယရဲ့မြန်မာနိုင်ငံရဲ့အဲ့ဒီနယ်ဆက်မှာရှိနေတဲ့လူလန်ကော်စရဲတောင်ကြီးတော့မှာဖြစ်ပါတယ်ဒီတောင်ဆင်းလူတိုက်ကမရောက်နိုင်ဘူးလို့ပြောရလဲမမအောင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တောင်တက်ရတောင်တက်ရတာလည်းမလွယ်ဘူးလေခုတော့မှာဟာတက်ဆိုကြန့်နေရန်တရပါလေဒီညာဆိုတဲ့ရမွန်မွေးကလေးကစားခုမှပထမဆုံးပေါ့နော်အဲ့ဒီလုံလန်းကော်တောင်နဲ့နီးဆက်တဲ့ရွာနာလေးမှာဒီမှာအဖို့တယောက်သူကလမ်းပြပြီးတော့မှတော့မှဖြစ်ပါလေသူလိုက်တာရအခုအရင်ကတော့တိုင်နာလောအလိုက်တော့သူနာလို့ကြီးဖိုက်တင်ဖိုက်တင်အမင်းဘယ်တဲ့ချန်ကန်ပန်းနေအတတကကိတော့ထိုင်နိုင်လို့ဝိုင်းအကြီးမြရကနွားနုခတ်မရကနွားတေုခတ်နောက်ဆုံးပေါ်နုငါနောက်ဆုံးပေါ်မင်းတော့ပါအဲနောက်ဆုံးပေါ်မင်းတော့ပါယေအင်တက်စတင်ပတ်ထန်နေအေးရပြီဒီလိုခွာပြီးတော့မှဒါရီစားရတယ်ရောက်ကမှာမယ်ရိုက်ပြီးလို့ဘာမှလူလဲတော့မတီးဘူးချီလို့နဲ့ဆိုရင်ပြန်စားလို့ခေါ်တယ်စားလို့ရပါတယ်ဒါငါတက်လို့စားလို့နောက်ကဟာကတော့လုံလန်းကော်ဆိုတဲ့တောင်ကြီးဖြစ်ပါတယ်ခုနပြတဲ့ဟာပြတ်ထားတဲ့တိုင်းပဲအနည်းကနေကြည့်လို့ရှိရင်တိရမောလားတရုတ်ပြည်မှာရှိတဲ့တို့ဖောက်နေတဲ့လမ်းကျနေတာပဲအထက်လက်ထက်လိုက်နေအဲ့လိုရန်ကြည့်လို့ကောင်းပါတယ်ဒီဟာကျတော့ဇမွန်တို့ဆိုလဲအရန်သွားရတာအရန်ပင်ပန်းနေပေါ့နော်အဲဘာဖြစ်လို့လဲဆိုတော့ဒီနေရာကတော့ပြောလဲပြောရပါတယ်လူတိုင်းတို့ရောက်နေမှာမဟုတ်ပါဘူးစနီယာကကျတော့အကုန်လုံးအများကြီးမြင်ရတဲ့နေရာထင်ပါတယ်တနတ်တော့ပါပြီမဲ့အာပြီးစရာတော့မရှိဘူးထင်တယ်ဆိုတော့အခုအဆုံးထိမရောက်တည်ဦးစစ်စစ်သွားမှပြပါတယ်ဟိုနားလေးဟိုနားလေးသွားမှပြပါတယ် fighting let's go လာကလည်းအလူပါပဲလွယ်လားဆိုမလွယ်ပါဘူးရောက်နေပြီရောက်နေပြီဟိုအထိတ်ကိုသွားလို့ရှိရင်ဒီလိုမျိုးဘယ်ကောင်လာလာလေးတွေသိရမှာမဟုတ်ပါဘူးဆိုတော့သွားချင်တယ်ဗလားသွားချင်လားโอเคကြောင်းမယ်ဒီနေရာကဘယ်လိုသွားရမလဲဆိုတော့တိတိမျိုးကနေသွားတဲ့သူဟောက်ပိုက်ကနေသွားတဲ့သူကကျတော့ဒီခါသွားမယ်ပေါ့နော်ဒီခါကနေဟာချင်ရွာဆိုတဲ့ရွာကိုသွားမယ်ဟာချင်ရွာကိုသွားပြီးနောက်ပိုင်းဟာချင်မှာရှိတဲ့ရွာသူရွာသားတွေမိလို့ရပါတယ်ဘယ်လိုသွားရလဲဆိုတော့ဟာချင်ကနေလမ်းကတော့နည်းနည်းကျန်ပါပဲဒီကိုသွားချင်လို့ရှိကျင်ကန်ဆိုင်ကြကတော့ကျွန်းကျွန်းကျန်ကျန်မောင်းတပ်ပို့လိုပါလေတကယ်လို့များကျွန်းကျွန်းကျန်ကျန်မမောင်းတိုက်ရင် accident ဖြစ်ဖို့တော်တော်များပါတယ်နန်းကအရန်ခက်ခဲပါလေတကယ်လို့ကျွန်တော်တို့နေရောက်ကကောင်မလေးရှိခင်ကောင်မလေးခေါ်တော့လို့ရှိရင်အရန်ဆင်ပြီးတော့ခင်ဗျာနန်းတော့ပါဘူးဟိုဟိုချိုးလဲလို့ရှိလေကြည့်အောင်ပါ Thank you okay.ဒီအချက်ကိုနည်းနည်းပါးပါးကျွန်တော်တို့သိတဲ့လောက်ပြောပြမှာပြောပြတော့မှာဖြစ်ပါတယ်ဒီနေရာတော့လုံလန်းကော်လို့ခေါ်ပါတယ်အဲဒီနေရာတော့ကြီးဒီမှာမြင်တဲ့အတိုင်းပါပဲရှင်းနေတာပဲမလုပ်လဲဆိုတော့ဒီမှာနေတဲ့နတ်ကြီးကတနေ့မှတစ်ချိန်တန်းရှင်းလုပ်ထားတာပေါ့လူကြီးတွေပြောစုပုံရအဲ့ဒါကြောင့်သူတို့ဒီလိုမျိုးမေးရလာတယ်ပြင်ပြနေလို့ဒီတိုင်းပဲရှင်းမလာဘူးကြောက်နေတယ်နာတိုက်ရနေရပဲဒီတော့ဒီနေရာนี่တကယ်လာပါတဲ့နေရာလေးပါလို့အလဲလာကြပါလို့ကျွန်တော်တို့အိမ်မှာလဲလာကြပါကျွန်တော်လိုက်ပြီးပါမယ်ဟုတ်ပါပြီတိတဲ့တိုင်းပဲပေါ့နော်သူပြောတဲ့တိုင်းပဲဒီမှာဆိုရင်ကြည့်တောင်ကတုံးလေးကြတော့အဲမျက်ပင်တွေလည်းရှည်မလာဘူးတူမလာဘူးတနေ့မှာတခါသူအဲ့ဒီနတ်တွေကတန်ရှဲကြီးလုပ်တယ်ပေါ့နော်တန်ရှဲလုပ်ပြီးတော့မှဒီလိုဖြစ်တယ်ဆိုတော့အ
ရန်စစ်လို့ရှက်ရှာကောင်းပါတယ်ဒီဟာကျတော့ဒီနေရာမှာပဲမြင်ရတာမဟုတ်ပါဘူးအဝိကနေလဲလမ်းကြည့်လို့ရပါတယ်ဒါပေမဲ့အဲ့လိုမျိုးကုန်းကုန်းမင်းမင်းတွေးချေလို့ရှိရင်ဒီလိုမျိုးဘဝကိုပြီးဆက်နိုင်ပြီးဆက်မဲ့ချိန်ပြီးရတာပြီးရမှာပေါ့နော်ဆိုတော့အခုဆိုရင်ဟူးထိတ်ဆုံးကိုတွားလို့ရမလားတွားရဲမလားမတွားရောက်တော့မသိဘူးပေါ့နော်အခုဆိုရင်မီပင်ကနေတိတ်ရတာနနာရှိနေပါပြီဆိုတော့နမိုက်ခွဲလောက်ဝေးတယ်ပေါ့နော်စိုက်ကန်နဲ့ဆိုရင်7နိုင်လောက်တွေ့ရမယ်တဲ့နဲ့ပြီးတော့စကားမစက်အခုရှိတဲ့နေရာမှာကျွန်တော်တို့ရှိတဲ့နေရာမှာဆိုရင်ဒီနေရာကျတော့ဘယ်လိုပဲမလဲဒီဘက်ဆိုအိန္ဒိယပေါ့နော်ခုနလည်းပြောပြီးသွားပါပြီဒီဘက်ဆိုအိန္ဒိယဖြစ်ပါတယ်ဒီနာဆိုရင်မြန်မာနိုင်ငံပေါ့နော်ဒါပေမဲ့ဒီတီတုံကတော့ကကြတော့ဟိုဘက်မှာအိန္ဒိယဘက်လဲရှိပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီဟာကြတော့အရန်ကြီးတယ်တိလား။ဘယ်လိုပဲမလဲဟိုလူကြီးတွေရဲ့ပြောဆိုပုံအရာထပ်ပြောရမယ်ဆိုရင်ဒီမှာဟိုဒုတိယကဘာစစ်တုံကဆိုရင်ပေါ့နော်။အဲဒီထဲမှာတို့နတ်တွေကကလေးတွေရဲ့ဘသူပဲဖြစ်ဖြစ်ပေါ့နော်။အဝတ်တွေချော်တယ်ကလေးတွေဆိုရင်ကစားနေကြတယ်ပေါ့နော်အဲ့လိုမျိုးလူအများကြီးရှုတွေ့ခါကြတော့အဲပီတိရှလူမျိုးတွေလည်းတကယ်လူတွေထင်ပြီးတော့မှဒီနေရာကူပေါ့နော်ဘုံအကြက်ကြီးဘုံအများကြီးချဲ့တယ်တဲ့အဲ့ဒီဘုံအများကြီးချဲ့ပြီးတဲ့နောက်ပိုင်းသူတို့ကပေါ်မလာတော့ပါဘူးပေါ်မလာတော့ပါဘူးပြီးတော့အဲ့လိုမျိုးပဲလူကြီးတွေကပြောစုပုံရထပ်ပြောရမယ်ဆိုရင်ဒီနာမရှိတဲ့တောရင်းသရီးဆန်တွေဆိုလဲသူရတည်မလားဒီလိုမျိုးတောင်ကြောက်ပေါ်မှာသူအစာရှည်ရင်းနဲ့ပြုတ်ကြပြီးတော့မှတည်တဲ့သူအများကြီးတဲ့သူတို့တရိဆန်တွေနော်ဆိုတော့ဒီအောက်ဆုံးမှာဆိုရင်အယိုးတွေပါပြီးအများကြီးရှိတယ်လူတွေရဲ့အယိုးရောတရိဆန်တွေရဲ့အယိုးရောအများကြီးရှိပါတယ်တဲ့ဆိုဒီနေရာကတော့အာချင်းပင်နယ်မှာရှိပါတယ်ချင်းပင်နယ်မြောက်ပိုင်းအဲအိန္ဒိယဆိုပေမနီပူနဲ့မီဇိုရမ်မှာရှိပါတယ်လာလေချင်းတယ်ဆိုရင်အာကျွန်းကျွန်းကျန်ကျန်စိုက်ကမောင်းတက်ဖို့လိုမယ်ပြီးတော့မှစိတ်ကိုခိုင်မှเนาะအမြင်ကိုတက်နိုင်တဲ့စိတ်တွေရှိမှပြီးတော့နှလုံးရောဂါရှိတဲ့သူဆိုရင်မတွားတာပူကောင်းနဲ့မတွားပဲအဲ့လိုမျိုးသမွန်ကြိုက်ထားတဲ့ဗီဒီယိုကိုကြည့်ရတာပူကောင်းမဲ့ထင်ပါတယ်နောက်ဆုံးတော့ရောက်ခဲ့ပါပြီအမေဆုံးရောက်နေပါပြီဆိုတော့အရင်မြင့်တဲ့တောင်ကိုတောင်မှကျွန်တော်နဲ့ level ဖြစ်နေပြီပေါ့နော်ပြောစရာလည်းကောင်းပါတယ်ဟူးတွေ့မလားဒီမှာငါတော့မှတရရဲ့မကြည့်ရတော့ပါဘူးကြောက်ရကောင်းပါပြီဟူးဟူးဒီကျွန်မတို့ရောက်ရှိနေရကအမြင့်ဆုံးမဟုတ်ဘူးเนาะဒီဟာကရမ်းမြင့်ပါလေဒါပေမဲ့တွားချာလားမရှိတော့ပါဘူးပြောလဲပြောပါလေဒီကိစ္စကိုရည်နေ